အခုတင်ဆက်ပေးမယ့်အားသာတင်ကတော့2016ခုနှစ်ဘွဲ့အောင်အသင်း9တင်းထပ်မံထွက်ပေါ်လာတဲ့ကမ္ဘာဖလားပြိုင်ပွဲအတွက်ခြေစစ်ပွဲအောင်အသင်း9တင်းထပ်မံထွက်ပေါ်လာခဲ့ကြောင်းသိရှိရပါတယ်။နောက်ဆက်လီကမ္ဘာဖလားပြိုင်ပွဲအတွက်ခြေစစ်ပွဲပွဲစဉ်များကိုအော်တိုဘာလ16ရက်နေ့ကဆက်လက်ရှင်မြန်ကစားခဲ့ရာဥရောပတိုင်းတောင်အမေရိကတိုင်းနဲ့မြောက်အမေရိကတိုင်းစုံများမှာခြေစစ်ပွဲအောင်အသင်း
ကိုကျော်ဖြတ်ကအုပ်စုပထမနဲ့60ပွဲအောင်မြင်ခဲ့ပါတယ်။အုပ်စုကြီးမှာဘော့စနီးယားတင်ကလစ်တူရေးနီးယန်တင်ကိုတကူးကူးမရှိတဲ့အနိုင်ရရှိပြီး60ပွဲအောင်မြင်ခဲ့တာပဲဖြစ်ပါတယ်။အုပ်စုအိတ်မှာနာမည်ကြီးအင်္ဂလန်တင်ဟာလည်းပိုလန်ကို2ဂိုးမရှိတဲ့အနိုင်ရရှိခဲ့ပြီးအုပ်စုပထမနဲ့60ပွဲအောင်မြင်ခဲ့ပါတယ်။အုပ်စုအိုင်မှာလက်ရှိကမ္ဘာဖလားချန်ပီယံစပိန်တင်ဟာနောက်ဆု
င်ကိုဖဲထုတ်ခဲ့ပြီးကြံ့ရှစ်သင်းဖြစ်တဲ့ Croatia, Sweden, Romania, Iceland, Portugal, Greece, Ukraine နဲ့ပြင်သစ်သင်းတို့ဟာဒုတိယအဆင့်ဖြစ် Playoff ထပ်မံရှင်ပြန်ရမှာဖြစ်ပြီး၄သင်းထပ်မံခြေစစ်ပွဲအောင်မြင်မှာပဲဖြစ်ပါတယ်။တောင်အမေရိကဆုံးခြေစစ်ပွဲများမှာ Chile သင်းဟာ Ecuador သင်းကို2ဂိုးတကိုးနဲ့အနိုင်ရရှိပြီး2သင်းစလုံးခြေစစ်ပွဲအောင်မြင်ခဲ့ပါတယ်။နောက်ဆုံးပွဲစဉ်မှာအာဂျင်တီးနားအသင်းကို3ဂိုး2ဂိုးနဲ့အနိုင်ရရှိခဲ့တဲ့ဥရုဂွေးအသင်းမှာလည်းတောင်အမေရိကဆုံးမှာအဆင့်5နေရာရရှိခဲ့ပြီးခြေစစ်ပွဲအောင်မြင်ရန်အာရှဆုံးမှာဂျော်ဒန်အသင်းနဲ့ Playoff ရှင်ပြိုင်ရမှာပဲဖြစ်ပါတယ်။မြောက်အမေရိကဆုံးခြေစစ်ပွဲများမှာဂျမေကာအသင်းကိုအဝေးကွင်းမှာ3ဂိုး2ဂိုးနဲ့အနိုင်ရရှိခဲ့တဲ့ Honduras အသင်းဟာခြေစစ်ပွဲအောင်မြင်ခဲ့ပြီး Costa Rica အသင်းကို2ဂိုး2ဂိုးနဲ့ရှုံးနေခဲ့တဲ့ Mexico အသင်းမှာအဆင့်5နေရာသာရရှိခဲ့တာကြောင့်ခြေစစ်ပွဲအောင်မြင်ရန်သမုဒ္ဒရာပိုင်းဆုံးမှာ New Zealand အသင်းနဲ့ Playoff ထပ်မံရှင်ပြိုင်ရမယ်လို့သိရှိရပါတယ်ခင်ဗျာ။